Edit class ko biwa lo shi tei tha edit css file ko tei tha de now that project ko ye lo shi edit class ko pyan bi lo edit css file ko pyan bi lo pyan kho thon lai de biwa lo shi tu a the ma ye tha de class ko kho the lai me kho the lai de a kha ja me so lo shi yin no chalo di code twe 3 4 kha lai bi lo ye ni sia ma lo do a lo myo ta kha de ne ta kha ye lai de bi lo a kha kha pyan bi lo pyan kho thon de ba no a lo myo de phit la ja ba de edit ma da ba ko mi ko tha de so lo bootstrap ko tu ga ကြည့်ပြီးတော့သူ့ရဲ့ပုံစံကိုပေါ့နော်သူ့ရဲ့ဒီကုတ်ရေးတဲ့ဒီဇိုင်းကိုယူပြီးတော့ရေးလာကြတယ်အဲ့တော့ကျွန်တော်ဒီ Class ka naku be BDN ne anaga BDN be me ayaw le ne da le naku be ye ya de da ro ajan phe le byo pya da tu ye anaw ma di yan mai de di covonet le anya yi shi de de utility le de anya yi shi de de da le de ko ja ro di project de ye de akha ma so no atou pyu pya ba me aku ha ga bootstrap ka ba le so de achaung ko be shin pya be da ha be a de ma naw the ba de shi de da le bo no bootstrap ko jun ro ga ya twa me so lo shi yin The boost track of the Sally Yabama solution, the project is Yede Akama. A people solution with design way, Yede Akama, the Sally, ye swear, Nidwame, be what she, the project way, Yede Akama Bono, Lumiani la at the project is Yede Akama solution, and you know, SDM, CSS, Bua, Yede Lumio, the Achei Amyai Majaro, Bene, the Bowman, Bua Yede Akama solution, Tabaro, say long ye are go. ဒီ project တွေရေးတဲ့အခါမှာဒီ CSS တွေကိုတခါတည်းရေးပေးထားပြီးဒါ ready အသက်အနေနဲ့ရေးပေးထားပြီးဒါအဲ့ဒါကိုမှကျွန်တော်ကခေါ်သုံးလိုက်မယ်ဆိုရင်ရပြီ။ဥမာဘက်တယ်ကိုလိုချင်တယ်မဲ့ဆိုပါဆိုအရင်တော့ကဘက်တယ်တစ်ခုလိုချင်တဲ့ HTML CSS ပြီးတော့လို့ရှိရင်ကာလာလေးတွေကိုလည်းပဲလာလာပပလေးနဲ့သူတို့တွေကအတုပြုပေးထားတယ်။အဲ့ဒီကာလာကိုမှမကြိုက်ဘူးဆိုရင်လည်းကိုယ့်ကို
ကျေလို့ရတဲ့ design တစ်ခုကို ကျွန်တော်တို့ကရေးလိုက်တယ် ဟုတ်ပြီနော် အဲ့ဒါကိုဖုန်းမှာသွားကြည့်မယ် computer screen နဲ့ sorry ဟုတ်တယ် ဒီ computer ရဲ့ screen ရဲ့ width နဲ့ ဒီ phone မှာရှိတဲ့ screen ရဲ့ width ကမတူညီဘူး အဲ့လိုမျိုးမတူညီတာဖြစ်တဲ့အတွက် ဒီကျွန်တော်တို့က ဒီ computer မှာကြည့်လို့ရပါမယ် phone မှာခြားတော့သွားကြည့်ဖို့ အဆင်မပြေဘူးလေ ဟုတ်တယ်မလား ဟော ကြည့်တဲ့ဟာကြည့် ငယ်တဲ့ဟာငယ် သေးတဲ့ဟာသေး အဲ့လိုမျိုးဖြစ်နေနိုင်တယ် အဲ့ကျွန်တော်ဆိုလိုတာက device မတူတော့တွေ့ရတဲ့ပုံစံကလည်းပဲမတူ computer မှာကြည့်လို့အဆင်ပြေပါမယ် phone မှာကြည့်လို့အဆင်မပြေတာမျိုးလေးဖြစ်တတ်ပါတယ် အဲ့ဒီမှာကျွန်တော်တို့ကဒီ response ကိုအသုံးပြုလိုက်မယ်ဆိုလို့ရှိရင်တော့ computer မှာပြတဲ့ပုံစံကတစ်ခု အဆင်ပြေနေတယ် ပြောလို့ရှိရင် phone မှာပြတဲ့ design ကတစ်ခုအဆင်ပြေနေသေးတယ် ပြောလို့ရှိရင်ဒီ iPad တို့ပေါ့နော် mini တို့အဲ့ဒီမှာပြမယ်ဆိုရင်လည်းပဲ သူတို့တွေကအဆင်ပြေပြေနဲ့ပြနိုင်အောင်ဆိုပြီးတော့ boostring ကနေပြီးတော့စီစဉ်ပေးထားတာလေးလည်းရှိပါတယ် အဲ့ဒါကိုဘာလို့ခေါ်တာလဲဆိုတော့ဒီ responsive အသုံးပြုနိုင်တယ်လို့ခေါ်တယ်။ ဆိုလိုတာ responsive ဆိုတာကဒီ device တိုင်းမှာပေါ့နော် ကိုအသုံးပြုတဲ့ device တိုင်းမှာ သူရဲ့ဒီ device နဲ့သူရဲ့ width နဲ့ချိန်ညှိပြီးတော့ သူကသူအလိုလျောက်ချိန်ညှိပြီးတော့ ကျွန်တော်ပြပေးတဲ့ ကောင်းလေးတွေကိုပြောပါတယ်အဲ့လိုမျိုးပြပေးဖို့ကလည်းပဲ CSS 3 မှာပါလာတဲ့ဒီ median query လေးကိုကျွန်တော်အသုံးပြုပြီးတော့ရေးပေးရမှာဖြစ်ပါတယ်ဟာပဲเนาะဆိုတော့ကျွန်တော်ဒီ boostring နဲ့ပတ်သက်ပြီးတော့အဲတော်တော်များများလေးခြားသားတို့အနေနဲ့သိသွားပြီလို့ကျွန်တော်ယူဆပါတယ်ဒါကြောင့် boostring ကိုရပ်သွားမယ်ဆိုလို့ရှိရင်တော့ကျွန်တော် project တွေရေးတဲ့အခါမှာကောင်းကောင်းလေးတွေအသုံးပြုနိုင်မယ်ပြောလို့ရှိရင်ဒီ web design တွေကိုလည်းပဲအချိန်တိုးတိုးလေးနဲ့ကျွန်တော်တို့ရေးနိုင်စေဖို့အတွက် ဒီ boostring ကိုတင်ရခြင်းဖြစ်ပါတယ်ဟာပဲเนาะနောက်ထပ် အများကြီးတွေလည်းပဲရှိပါသေးတယ်ကျွန်တော်ကဗီဒီယိုလေးပဲအရင်ရှင်နေမှာဆိုလို့အကျန်းအားဖြင့်လေးပဲရှင်းပြပေးလိုက်တာပါအားလုံးကျေးဇူးတွေပါတယ်ကျွန်တော်နောက်ဗီဒီယိုမှာပြန်ပြီးတော့ပြန်တွေ့ပါမယ်